လက်ရှိဒီစည်းရေးအခြေအနေကတော့ကျွန်တော်တို့ဒီမောင်တို့မြို့နယ်ထဲမှာဟိုတိုက်ပွဲဖြစ်နေတာရှိတယ်။နောက်ဒီဘူးတီတောင်မြို့နယ်ထဲမှာလည်းတိုက်ပွဲဖြစ်နေတာရှိတယ်။ဟိုပြီးလို့ရှိရင်ဒီပလဲဝါမြို့နယ်ထဲမှာဟိုတိုက်ပွဲဆက်ပြီးတော့ဟိုပြင်းပြင်းထန်ထန်ဖြစ်နေတာရှိတယ်။တိုက်ပွဲဆက်ဖြစ်တယ်နိုဝင်ဘာလ13ရက်နေ့ကနေအခုအချိန်ထိပေါ့နော်ဒီမြန်မာစစ်တပ်ရဲ့ဟိုလက်နေကြီးနဲ့ဒါရေရွှေရှိရှိပြစ်ခတ်တဲ့အတွက်ကြောင့်မို့လို့ဒီရခိုင်ပြည်အနှံ့မှာတေဆုံးဒဏ်ရာရတဲ့သူတွေနောက်ဒီတခြားဒီဖမ်းဆီးခံရတဲ့သူပေါ့နော်အဲ့ဒါစရင်ကတော့ဒီကျွန်တော်တို့ဒီတေဆုံးတဲ့သူက16ယောက်ရှိတော့ပြီနောက်ဒဏ်ရာရတဲ့သူကဒီအယောက်50ရှိတယ်ဗျနောက်ပြီးလို့ရှိရင်ဒီရခိုင်ပြည်အနှံ့မှာမြန်မာစစ်တပ်ရဲ့မတရားဖမ်းဆီးခံရတဲ့သူကဟို66ယောက်ရှိတော့ပြီဆိုတော့အဲ့ဒီမှာတော့ plus လောက်မှာကတော့အခုနကဒီကြောက်ဖြူဘက်မှာနောက်ထပ်6ယောက်ထပ်ဖမ်းခံရတယ်လို့သိရတယ်ဒါဆိုလို့ရှိရင်တော့အကုန်လုံး82ယောက်လောက်ဖြစ်သွားမယ်ဗျနော်ဒီနေ့နောက်ဆုံးစရင်ပေါ့နော်ဒီရခိုင်ပြည်နယ်ကလက်ရှိတိုက်ပွဲတွေကပေါ့လေဘလောက်ထိကျယ်ပြန့်နိုင်လဲဟိုစရင်အချိန်နေမပြစ်လာမယ်ဆိုတော့အသေးစိတ်ကတော့ကျွန်တော်တို့ဟိုထုတ်ပြောဖို့တော့အဆင်မပြေဘူးဗျဒါပေမဲ့အခုလက်ရှိအချိန်မှာဒီမြန်မာစစ်တပ်ဘက်ကနေပြီးတော့သူတို့ဒီရေတရောကြီးတရောအကုန်လုံးဒါပေါင်းပြီးတော့မှသူတို့ဒီအယတာပြည်သူတွေနေတဲ့မြို့ရွာတွေကိုဟိုနေစဉ်နဲ့အများဟိုလက်နေကြီးတွေနဲ့လှမ်းပြီးတော့ပြစ်နေတာရှိတယ်ဟိုဒီလိုမျိုးပြစ်နေတဲ့အတွက်ကြောင့်မို့လို့အခုကျွန်တော်တို့ဒီဒီရခိုင်ပြည်အနှံ့မှာဒီပြည်သူတွေထွက်ပြေးတာတွေအများကြီးရှိနေတာပေါ့နော်ဒီရက်ပိုင်းမှာဒီကျွန်တော်တို့စစ်တုံးရဲနဲ့တိုက်ပွဲဆက်ပြေးတဲ့ရှင်ကနေအခုရှင်ကြီးဆိုလို့ရှိရင်ထွက်ပြေးလာတဲ့ဒီစစ်ဆောင်ပြည်သူပေါ့နော်ဒီ IDP က4,600နဲ့289ယောက်ဖြစ်နေဆိုတော့ဟုတ်ကဲ့ဒီလူတွေဘာဖြစ်လို့ပြေးသလဲဆိုလို့ရှိရင်ဒီမြန်မာစစ်တပ်ဘက်ကနေလက်နေကြီးတွေနဲ့ဒါအရသာပြည်သူတွေနေတဲ့လို့ပုံရက်ွက်တွေရောဒါရွာတွေကိုရောအကုန်လုံးသူတို့ဒီပြစ်ရှင်တဲ့အချိန်6ပြည့်နေတယ်။ဒါကြောင့်မို့လို့ဒီ ULA ထိန်းချုပ်ထားတဲ့ area တွေချင်းကိုဒီရွာတွေဘက်ကဒါအရသာတွေမြို့ပေါ်ကနေဆက်ပြေးလာတဲ့သူတွေအများကြီးရှိတယ်။အထူးသဖြင့်တော့ဒီပေါတုံးမျိုးတစ်မျိုးလုံးပြီးပါပြည်သူတွေပြေးလာတယ်။ပြီးလို့ရှိရင်အခုဆိုလို့ရှိရင်မင်းပြမျိုးတွေကပြည်သူတွေဆက်ပြီးတော့ပြေးလာကြတာတွေရှိတယ်။ဆိုတော့ဟိုဒါကြောင့်မို့လို့ဒီစစ်ဆောင်ပြည်သူတွေအရေးအတွက်ကဒီရက်ပိုင်းမှာများလာတာဖြစ်ပါတယ်။ဟိုဒီပေါတုံးဘက်မှာဆိုလို့ရှိရင်မြန်မာစစ်တပ်ကသူတို့ဒီအရသာပြည်သူ200နီးပါးလောက်ကိုဟိုတစားခံပြဖမ်းထားတာရှိတယ်။အဲဒီပေါင်းပေါင်းမျိုးရဲ့ဒီအထင်ကြီးရာဒီတရားတောင်ပေါ်မှာသူတို့ဒီအရသာပြည်သူဒီ200နီးပါးလောက်ကိုလူသားတိုင်းကအထင်နဲ့အခုချိန်ထိဖမ်းထားလို့ရှိတယ်ဗျ။ဒီတစ်တုံညာနှစ်ခုစစ်စင်ရဲ့ဗဟိုချက်လို့ပြောလို့ရတာပေါ့ဆရာ။ဒီရှမ်းမြောက်ပေါ့နော်။ဒီရှမ်းမြောက်မှာဆိုလို့ရှိရင်ကိုကန့်တက်ပေါ့ MND အဖွဲ့ကနေပြီးတော့ဒါနေသားမျိုးတချို့6မျိုးလောက်ရှိပြီးတင်ထားနိုင်တာ။ဆိုတော့ဒီလိုတင်းထားနိုင်ပေမဲ့အခုဒီရက်ကြလာတဲ့နဲ့အမြအခုဆိုလို့ရှိရင်တော့မရက်ဘူးဆိုရင်တော့မှနည်းနည်းတန့်တယ်လို့ဖြစ်နေတာပေါ့လေပြီးတော့ဒီလောက်ကင်မျိုးတင်းမဲ့ဆိုပြီးတော့လည်းအခုချိန်ထိမျိုးတင်တိုက်ပွဲဖော်ဆောင်နေတာမတွေ့ရအောင်ဆိုတော့ဟိုကျွန်တော်မေးချင်တာပါလဲဆိုတော့ဆရာရဲ့ဒီရှမ်းမြောက်မှာတိုက်ပွဲတွေအရှင်ရော့သွားတာနဲ့တပြိုင်တည်းမှာပဲဒီ ULA အနေနဲ့ကလည်းရခိုင်ပြည်နယ်မှာစစ်ရေးလှုပ်ရှားမှုတွေရှော့ချနိုင်တဲ့အနေအထားရှိလားပေါ့နော်တဘောကတော့ဟိုဘက်မှာရော့ရင်ဒီဘက်မှာလည်းရော့သွားနိုင်သလားပေါ့ဒီအကတော့ဒီစည်ရဲကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်အနေနဲ့တော့ဒါပြောလို့တော့မရဘူးဗျ။ဒါပေမဲ့ဒီပြောနိုင်တာတစ်ခုကတော့ကျွန်တော်တို့ဒီတိတ်တုံညာနှစ်ခွန်ဆစ်စင်ရေးရဲ့အဓိကကြီးရဲ့ရှက်တွေကိုဟိုပေါင်းရအောင်မြင်အောင်တော့ကျွန်တော်တို့အနေနဲ့ဆက်လက်ပြီးတော့စူးစမ်းသွားမှာဖြစ်ပါတယ်။ဒီရခိုင်ပြည်မှာဆိုလို့ရှိရင်ဒါစီးပွားရေးရအချက်ချကြားတဲ့မျိုးဆိုကြောက်ဖြူဆိုတာမျိုးရှိတာပေါ့ဆရာ။ဆိုတော့ဒီကြောက်ဖြူမျိုးနယ်ကိုရော ULA ကနေပြီးတော့မှထိန်းချုပ်မဲ့အနေအထားမျိုးရှိလားခင်ဗျ။အဒီအရကတော့ဟိုဥစားပေါ့နော်ကြိုးပြောလို့ရတဲ့ကိစ္စတော့မဟုတ်ပါဘူးဥစားဒီချိန်မှာပါဖြစ်လာမယ်ဆိုတဲ့ကိစ္စကတော့ဆက်ပြီးတော့စောင့်ကြည့်ရမှာပေါ့ရခိုင်မှာဆိုလို့ရှိရင်လေဒီတနင်္လာနေ့တဘာတန်ငွေလုပ်ငန်းတွေရှိတယ်အထူးစီးပွားရေးစုံတွေရှိတယ်လေဒီဟာတွေရောအေးအေးနေနဲ့ကဘယ်လိုကင်တွယ်မယ်ဆိုတဲ့မူဝါဒမျိုးထားရှိတာရှိလဲဥမာအဖြစ်ဒီရခိုင်ပြည်နယ်မှာအဓိကရင်းနှီးမြှုပ်နှံထားတဲ့တရုတ်ပေါ့လေတရုတ်ရဲ့အကျိုးစီးပွားနဲ့ဆက်လင်းပြီးတော့ဒီရခိုင်တပ်တော်နဲ့တရုတ်အစိုးရတောင်းရှိသူတွေရောဆွေးနွေးမှုတွေရှိသလားပေါ့နော်ဒီနှစ်ချက်ဟိုသိပြရသည်ခင်ဗျကျွန်တော်တို့ဒီ ULA နဲ့ကတော့ဒီကျွန်တော်တို့ဒေတာနဲ့ကျွန်တော်တို့ရဲ့ဒီပိုင်ဆိုင်မှုတွေကိုကျွန်တော်တို့ပြန်လည်ရရှိအောင်လို့ဒါကျွန်တော်တို့ဟိုအကောင်းဆုံးစ조사လုပ်ဆောင်နေတာတော့ရှိပါတယ်ဟိုကြားတဲ့ကိစ္စတွေကတော့အခုချိန်မှာထုတ်ပြန်လို့တော့ရပါဆိုတော့
ဒီတနှစ်လောက်လဲဒါအပြည့်ရက်ထားပြီဗောလေအခုလို့တိုက်ပွဲပြန်စတာဘာကြောင့်မှာလဲခင်ဗျာရခိုင်လူစုကိုရောဘာများပြောပြချင်တာရှိတယ်အခုလို့ဒီရခိုင်မှာတိုက်ပွဲတွေပြန်ဖြစ်လာတယ်ဆိုတာကတော့ဒါမြန်မာစစ်တပ်ရဲ့ဖိနှိပ်မှုတွေကြောင့်လို့ကျွန်တော်တို့ကတော့အကြမ်းချင်းပြောလို့ရတာပေါ့နော်။မြန်မာစစ်တပ်ဘက်ကနေပြီးတော့ပိုက်ဆံမှုပေါင်းမျိုးစုံကိုနော်စစ်ပွဲကာလနဲ့မချသူတို့ဘက်ကနေလောက်ဆောင်နေတဲ့ခါကျတော့ကျွန်တော်တို့ကမလွေးမချောင်တာဒီရဲ့အကျိုးဆက်တွေကိုဒါရင်ဆိုင်ရတာဖြစ်ပါတယ်။ဆိုတော့အခုဒီမြန်မာတိုင်းကလုံးမှာပြန့်နှံ့လာတဲ့ဒီဟုတ်ကြပါတော့ဒီတက်တုံညာနှစ်ခွန်ဆစ်စင်ရေးရဲ့ဒီကြရဲကလည်းပဲဒါမြန်မာတိုင်းငံလုံးကိုဟိုလွှမ်းရှင်ပြီးတော့မှအခုဆိုလို့ရှိရင်ဒါတက်တုံညာနှစ်ခွန်ဆစ်စင်ရေးဆိုတာတဲ့အခု nationwide operation ပေါ့နော်ဟိုအဲ့ဒီအဆင့်ကိုရောက်တော့ပြီဖြစ်ပါတယ်ဟိုဒါကြောင့်မို့လို့ဒီအခုစစ်ပွဲဖြစ်နေတာကရခိုင်ဒေသတစ်ခုလုံးကိုရခိုင်ဒေသတစ်ခုလေးကိုပေါ့နော်ဒါကွဲပြီးတော့ကြည့်လို့တော့မရဘူးကျွန်တော်တို့ကဒီမြန်မာတိုင်းငံလုံးအတိုင်းအတာနဲ့ခြုံပြီးတော့မှမြန်မာတိုင်းငံလုံးမှာစစ်ပွဲ area ဘယ်လောက်ကြီးကျန်းနေပြီလဲဘယ်လိုဖြစ်နေပြီလဲဆိုတဲ့ဥစ္စာတွေကိုအားလုံးခြုံကြည့်မှပဲဒီရဲ့ဥစ္စာပေါ့နော်ဒီတက်ရောက်မှုတွေအားလုံးကိုကျွန်တော်တို့သိနိုင်မှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီဟာရဲ့ရည်ရွယ်ချက်တွေဘယ်လောက်ဒီပေါင်းပြောင်းအောင်မြင်မလဲဆိုတဲ့သိစကိုကျွန်တော်တို့ကဟိုခံမှတွေ့ဆကြရမှာဖြစ်ပါတယ် ULA နဲ့နဲ့ကတော့ကျွန်တော်တို့ဒီရှာမထားတဲ့ကျွန်တော်တို့ဒီပန်းတိုင်းကိုကျွန်တော်တို့ရှာမထားတဲ့လမ်းစဉ်တိုင်းပေါ့နော်တို့ရဲ့ regular lunch တိုင်းကျွန်တော်တို့ဒါဒီဇိုင်းမှာမရောက်အရောက်ရှိခဲ့သွားမှာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့ပြောလို့ We fight for freedom